အားလုံးပဲမင်္ဂလာပါ Tech City PS Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးမှာတော့ကျွန်တော် Facebook account ကို follow ဖွင့်နေပေါ့နော် Facebook account follow ဖွင့်နေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဆက်လိုက်ကြရအောင် Facebook account ထဲကိုဝင်လိုက်ပါပြီးတော့ဒီနာဘေးနာလေးကဒီနေရာလေးကိုကျွန်တော်ပြထားနေရာလေးကိုတစ်ချက်ဝင်လိုက်ပါပြီးတော့ခါအပေါ်နည်းနည်းဆဲပေးလိုက်ပါဒီက setting privacy ဆိုတဲ့နေရာလေးကိုတစ်ချက်ဝင်ပေးပါပြီးတော့နောက်ထပ်ကျွန်တော်တို့ဒီ setting ဆိုတဲ့နေရာလေးကိုပြန်ဝင်ပေးပါဒါဆိုဒီလက်နဲ့ဖြည့်ပြီးတော့ပိုးနည်းနည်းဆွဲလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာလေး how people find and contact you ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ဘယ်သူတွေကရှာတွေ့စေချင်တယ်ဆိုတဲ့ဟာဖြစ်ပါတယ်ဒါဆိုရင်အဲ့ဒီနေရာလေးကိုတစ်ချက်ဝင်လိုက်ပါဟုတ်ကဲ့အပေါ်ဆုံးကကျွန်တော်တို့ who can see your friend request ပေါ့နော်အဲ့လေးကိုဒီပေးနာလေးကကျွန်တော်တို့ဒီပေးနာလေးကမျှလေးထဲမှာကျွန်တော်တို့တစ်ချက်ဝင်လိုက်ပါဟုတ်ကဲ့ဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့က who can set your friend request ပေါ့နော်အခုကျွန်တော်တို့ကfollower ဖွင့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ friend request တွေကိုကျွန်တော်ပြန်ပိတ်ပြီးမှဖြစ်ပါတယ်အခုဒီဟာ everyone ဖြစ်နေတယ်ကျွန်တော်တို့အဲ့ဒါကို friend or friends ကိုထားပေးလိုက်ပါဟုတ်ကဲ့ပြီးတော့ဒီအောက်နာလေးကကျွန်တော်တို့who can see your profile list ပေါ့နော်ဒါလေးကကျွန်တော်တို့ဘယ်သူတွေကကို profile ထဲမှာရှိတဲ့ကိုတငယ်ချင်းတွေကိုမြင်စေချင်တော့မြင်စေချင်ဘူးလားပေါ့နော်အဲ့ဒါလေးအတွက်ကျွန်တော်ဒီဘေးနာလေးကမြားလေးကိုတစ်ချက်ဝင်ပေးလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့အခုကကျတော့ public ထားတာပေါ့နော်ဒီ public ထားရဆိုလို့ရှိရင်လူတိုင်းမြင်လို့ရပါတယ်ဒီမှာ friend ထားခြင်းထားလို့ရပါတယ်ကျွန်တော်ကတော့ကိုယ်တငယ်ချင်းတွေကိုကျွန်တော်ကမပြချင်ဘူးပေါ့နော်ကိုတယောက်တည်းပဲမြင်ချင်တာဖြစ်တဲ့အတွက်ကျွန်တော် only me ကိုပဲရွေးပေးလိုက်ပါမယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ဒီနေရာလေးမှာတော့ပြီးပါပြီကျွန်တော်တို့back key လေးနဲ့တော့ပြန်ဆုပ်လိုက်မယ်နော်ဟုတ်ကဲ့ဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဒီနေရာလေးကအရေးကြီးတယ်ပေါ့နော်ဒီနေရာလေး follow and public connect ပေါ့နော် contact ပေါ့အဲ့ဒါလေးကိုကျွန်တော်တစ်ချက်ဝင်ပေးပါဒါဆိုလို့ရှိရင်ကျွန်တော်ဒီမှာက public ဒီမှာက friends ဖြစ်နေတာပေါ့နော်ဒီမှာကိုလုံးကကျွန်တော်ပြင်ပြီးချိန်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာပေါ်ဆုံးဟာကို public ထားပေးလိုက်ပါပြီးတော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာလည်း public ထားပေးလိုက်ပါဒီမှာဆိုလို့ရှိရင်ဒီဟာလေးပေါ့နော်ဒီ public post comments ဒါကျွန်တော် comment ကိုကျွန်တော်တင်ထားတဲ့ဗီဒီယိုတွေကိုဘယ်သူတွေကို comment ပေးစီချင်တယ်လဲပေါ့နော်ကျွန်တော်ကတော့ public ထားပေးလိုက်ပါမယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ကျွန်တော်တင်ထားတဲ့ဗီဒီယိုတွေအားလုံးကိုကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေလွယ်လွယ်လောက်ဝေဖတ်ပိုင်ခွင့်ရှိရလို့ကျွန်တော်ယူဆတဲ့အတွက်ကျွန်တော် public ကိုထားပေးရချင်းဖြစ်ပါတယ်တကယ်လို့ကိုတကယ်ချင်းတွေလောက်ပဲ comment မှာရေးစီချင်တယ်ဆိုလို့ရှိရင်တော့အောက်က friends ကိုထားပေးလို့ရပါတယ်ကျွန်တော်ကတော့ public ထားလိုက်ပါမယ်ဒီမှာလည်းအဲ့တိုင်းမှာပဲကျွန်တော် public post information ပေါ့နော်ကျွန်တော်တို့ရဲ့ post တွေကိုရဲ့အချက်လက်တွေကိုဘယ်သူတွေသိစီချင်တယ်လဲပေါ့ကျွန်တော်တို့ everyone ကိုပဲထားပေးလိုက်ပါမယ်အဲ့တိုင်းမှာဒီမှာဆိုလို့ရှိရင်တော့public profile info ပေါ့နော်ဒီမှာဆိုလို့ရှိရင်ကိုတင်ထားတဲ့ဟာတွေကိုကို page ကို friend မဟုတ်တဲ့သူတွေလာတယ်လို့ရှင်ကိုတင်ထားတာတွေကိုတွေ့ရမလားမတွေ့ရဘူးလားဆိုတဲ့ဟာပဲဖြစ်ပါတယ်ဒီမှာကျွန်တော် public ပဲထားပေးလိုက်ပါမယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ကျွန်တော်တင်ထားတဲ့သူတွေကိုကျွန်တော်တင်ထားတဲ့ဗီဒီယိုတွေကိုလူတိုင်းသိစေချင်လို့ကျွန်တော်ကဒီ social network သုံးနေတာပေါ့နော်အဲ့ဒီအတွက်ကျွန်တော်လူတိုင်းကိုသိစေချင်ပါတယ်တကယ်လို့များကိုကမတွေ့စေချင်ဘူးဆိုလို့ရှိရင်တော့ဒီက friend or friend နဲ့ထားလို့ရတယ်အောက်က friends နဲ့ထားလို့ရပါတယ်အဲ့ဒါကိုစီချက်ရွေးပိုက်ခွင့်ရှိပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ခုကpublic တွေကိုအကုန်လုံးချိန်ပြီးသွားပြီပေါ့နော်ဒီမှာအလွယ်ကူဆုံးနည်းနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီဟာလေးကအကုန်လုံး public ပဲအကုန်လုံးထားပေးလိုက်ပါဆိုတဲ့တဘောပါပဲဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ follower ဖွင့်တာအောင်မြင်သွားပါပြီဒါဆိုလို့ရှိရင်တော့ back key လေးနဲ့တော့ပြန်ဆုပ်လိုက်ပါမယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့
ဒီကိုယ့်ရဲ့ profile ကိုလူတွေဘယ်လိုမြင်မလဲဆိုတာလေးကိုတစ်ချက်သွားကြည့်ရအောင်အဲ့ဒီအတွက်ကျွန်တော်ဒီကိုယ့် profile ထဲကိုဝင်လိုက်ပါပြီးတော့ဒီဘေးနားလေးက asset 30ကိုတစ်ချက်ပြန်ဝင်ပေးပါပြီးတော့ခါကျွန်တော်ဒီမျက်စိပူစံလေးနဲ့ view as ဆိုတဲ့နေရာလေးကိုတစ်ချက်ပြန်ဝင်ပေးပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့အခုဒီဟာမြင်နေရတဲ့ဟာကကျွန်တော်တို့လာပြီးတော့ follow လုပ်ရှင်တဲ့သူတွေကျွန်တော်တို့အကောက်ထဲဝင်မယ်ဆိုလို့ရှိရင်တော့အခုလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ဒီ follow ကိုတစ်ချက်နှိပ်ပြီးတော့အလွယ်တကူကျွန်တော်တို့ follow လိုက်ပေးလို့ရပါပြီဟုတ်ကဲ့ဒါဆိုလို့ရှိရင်တော့နားလည်မယ်ထင်ပါတယ်ကိုယ်တိုင်လည်းဖွင့်ကြည့်ပါလွယ်လွယ်လေးပဲပါနော်ဟုတ်ကဲ့ခုလိုမျိုးကျွန်တော်ရဲ့ဗီဒီယိုကိုစောင့်ကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ YouTube channel လေးကိုလည်း subscribe လေးနဲ့အားပေးတော့ဖို့လည်းတောင်းဆိုပါရခင်ဗျာအားလုံးကျေးဇူးတင်ပါတယ်